မင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရှင်မင်းကန့်ဘလူရေးသားထားတဲ့ဘွားမဲ့ဆိုင်တဲ့မွေနိုင်ဆရာခိုင်ဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါအောင်ခင်ဗျာ။ဘွားမဲ့ဆိုင်မှာမောင်တိုးနဲ့မောင်အောင်ကိုအဖော်ခေါ်ပြီးတော့အုံးစုရွာရဲ့အလှူမှာရောက်ရှိလို့နေခဲ့ပါတယ်။အုံးစုရွာသည်ရွာကြီးတစ်ရွာဖြစ်ပါတော့တယ်။အစစအရာရာတခြားသောရွာတွေထက်သာလွန်လှပါတယ်။ထိုရွာရဲ့တထေးစည်းဝင်ဖြစ်ကြတဲ့ဦးပြောနဲ့ဒေါ်ထွေးကြည်တို့ရဲ့အလှူမှာလည်းလာရောက်သူတွေဖြင့်စီကားလွန်လာတယ်။ဘွားမဲ့စိန်ကိုတကူးတကလာရောက်ပြီးတော့ဖိတ်ကြားထားသည်ဖြစ်တာကြောင့်ဘွားမဲ့စိန်တို့ရောက်လာခဲ့ခြင်းပဲဖြစ်ပါတော့တယ်။ရွာတစ်ရွာမှာအလှူရှိတယ်ဆိုတာနဲ့လာရောက်ပြီးတော့ဈေးရောက်ကြတဲ့ဈေးတန်များလည်းရှိတာကြောင့်ပဲအလူပွဲမှာပွဲစည်းတန်းတစ်ခုအလားစီကားလို့နေခဲ့တယ်။ဘွားမဲ့စိန်နဲ့မောင်တိုးတို့ကအလူရှင်ရဲ့အိမ်မှာတဲခိုကြပါတယ်။ကိုကြီးအုံမွေးနိုင်ဆရာခိုင်တဲ့။သွားပြီးတော့ကြည့်ကြမယ်။ထို့သောမောင်တိုးကမောင်အုံးကိုလက်တို့ပြီးတော့ခေါ်လိုက်ပါတယ်။နဘေးမှထိုင်းနေတဲ့ဘွားမဲ့စိန်မှာတော့လက်ဖက်ဝါးနေရင်မှမောင်တိုးကိုကြည့်တဲ့အခါမှာမောင်တိုးမှသွားကြီးကိုဖြီးပြီးတော့တဟင်းနဲ့ရှည်ပြပါတယ်။ဟဲ့ကောင်လေးဘာတွေတိုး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 ပြောနေတာလဲဟဲ့ဘွားမဲ့စိန်ကမေးတဲ့အခါမှာတော့မောင်တိုးကမဖြေရဲပဲနဲ့ခေါင်းကိုသာကုပ်နေတယ်မောင်အုံးမှတော့ကွန်ဝါနေရင်းကနေဘွားသားကလေမွေးနိုင်ဆရာခိုင်ကိုသွားပြီးတော့ကြည့်ကျင်လို့တဲ့ဒီလိုပြောတဲ့အခါမှာမောင်တိုးကမောင်အုံးရဲ့ကြောကိုလက်သီးဆုပ်ဖြင့်ထုလိုက်ပါတော့တယ်နေစမ်းမအောင်ကွဒီရွာမှာဘဲကမွေးနိုင်ဆရာခိုင်ကရောက်နေတာလေမောင်ရင်ကရောဘလို့တိလာတာလဲဟိုအစောကကြောက်ရွာတဲ့လမ်းလျှောက်ရင်းနဲ့တွေ့လာတာပါဘွာအလိုကဲဒီလိုဆိုရင်ပြင်လဲဘွာလည်းကြည့်ကျင်တာပေါ့ကွယ်လာအတူတူသွားကြမယ်ဒီလိုပြောပြီးတော့ဘွားမဲ့စိန်မှာနေရာမှထပြီးတော့ရှက်လိုက်ပါတယ်မောင်တို့ကလည်းမျက်လုံးပြုတ်လို့သွားတော့လဲမောင်အောင်ကတော့ကဲမင်းသိပ်ပြီးတော့သွားကျင်နေတာမဟုတ်လားသွားကြတာပေါ့ဒီလိုပြောပြီးတော့မောင်တိုးပခုံးကိုဖတ်ပြီးခေါ်သွားပါတော့တယ်အမေဘဲကိုသွားမလို့တုံးဗျအော်မောင်ပြော့သားတို့ရွာတဲ့လမ်းလျှောက်ချင်လို့ပါကွယ်ဟုတ်ကဲ့ကျုပ်တို့ညသာပြင်ထားမှာမလို့စောစောတော့ပြန်လာနော်အမေအေးအေးအေးပါကွယ်ဘွားမဲ့စိတ်မှာလဲတထဲဥပြောနဲ့ဇကားခဏရှက်ပြောပြီးတဲ့နောက်မှာမောင်တိုးနောက်ကိုလိုက်လာခဲ့ပါတော့တယ်ရွာတဲကလူတွေကလည်းတောင်ဝဲကြီးထောက်ပြီးတော့လမ်းလျှောက်နေတဲ့ဘွားမဲ့စိန်ကိုစိတ်ဝင်တစားကြည့်နေကြပါတယ်ဘွားမဲ့စိန်ကပြုံးကြီးပြတော့မှပဲအားလုံးကရဲရဲတင်းတင်းနဲ့ပြန်လဲပြီးတော့ပြုံးပြချချပါတယ်မလျှောက်သေးဘူးလားကွဘွားမဲ့စိန်ရဲ့အမေကြောင့်မောင်တို့ကအနောက်ကိုလှည့်လိုက်ပါတော့တယ်ကိုချစ်ဆိုရင်ရောက်ပါပြီဘွားရဲ့လက်ညှိုးထိုးပြီးတော့ပြောလိုက်ချင်ပါမောင်တို့ညုံပြတဲ့အနီးမှာလူတွေကဝိုင်းအောင်ပြီးတော့ကြည့်နေကြပါတယ်အများဆုံးရှိနေသေးတာတော့ရွာသားတွေဖြစ်ပြီးသူအထဲမှာခလေးတွေနဲ့မိမငယ်တွေကလည်းစိတ်ဝင်တစားဖြင့်ကြည်နေကြတယ်အသားညို့ထောင်ထောင်မောင်းမောင်းရှိလာတဲ့လူမှာခန္ဓာကိုယ်မှာအင်းကွက်တွေကအချစရာမရှိအောင်ပြည့်နှက်လို့နေခဲ့တယ်ထိုလူရဲ့နှစ်ပေးမှာတော့တပည့်ဖြစ်သူနှစ်ဦးကိုလူတွေကဝိုင်းဖွဲ့ပြီးကြည်နေကြခြင်းပဲဖြစ်ပါတော့တယ်ဒါဆောက်ပြီးတော့ကြည့်ရှုနေကြတဲ့ပရိသတ်ကြီးခမညာကျုံနာမည်ကိုမွေးနိုင်ဆရာခိုင်လို့ခေါ်ပါတယ်ကျုံရဲ့ဆရာဆရာဆရာကြီးများထံမှာနှစ်ပေါင်းများစွာကြာအောင်ပညာသင်ကြားခဲ့သူပါအခုကျုပ်ပြမယ့်ပညာကိုပရိသတ်ကြီးတို့အသေးအချာကြည့်နိုင်ပါတယ်ဟောဒီတစ်တာထဲမှာမကြာခင်ရပ်ပိုင်းကမှဖမ်းဆီးထားတဲ့အစိတ်ပြင်းတဲ့မွေဟောက်နှစ်ကောင်ရှိတယ်ဒီကောင်တွေနဲ့ကျုပ်သူတစ်ပြန်ငါတစ်ပြန်ပညာပြန်ကြမယ်ဗျာကျုပ်ကစရင်သူကကျုပ်ကိုပေါက်မယ်သူကပေါက်ရင်ကျုပ်ကလည်းခြေခြေနဲ့နဲ့ကြီးကိုအကိုက်ခံမယ်ဗျာအဲဒီလိုအစိတ်ပြင်းတဲ့အကောင်ကိုကျုပ်ဘယ်လိုရှင်မလဲဆိုတာအားလုံးမျက်မြင်ကြည့်ရှုနိုင်ပါ रे ခင်ဗျာ။နောက်ပြီးတော့ကြိုပြီးတော့သတိပေးကြတဲ့ခုရှိပါတယ်။အဲ့ဒါကတော့ကျုပ်မွေးနိုင်ဆရာခိုင်ရဲ့ပညာကိုစမ်းကျင်တဲ့ဆုံးကဝေမြေဖုတ်တရေကျက်အတုရကဲဘာကောင်းကောင်မှကျုပ်ကဂရုမစိုက်ဘူးနော်။ပညာပြန့်ကျင်ရဲ့ချက်ချင်းကျုပ်ကိုပြောလို့ရပါတယ်။တကယ်လို့ဟောဒီရွာမှာပြူစား၆စားခံရသူများရှိထားရင်လေ
Josiku lageba. Piuta chautare pinade. Josima do topido moziame. Gabia. Pionida jabade. Joye pinago alo. Shuza jabakamia. Muina sia kanga, jolai pade. Muina sia kaye ubri yoga, kanya bido. Luliza pe shomu shibade. Tuye atangale. Piata bido, maja barode. Maudone maunga. Shizoma time bido, chitare. Wame singale. Tudoye andama, tangwejigo, topido. Say wentaza, chini parode. Tudo chini de chimabe. Muina sia kanga, muitate. Titago, tuye tepego. Apong quenkai, lapiane. Muina sia kangaro. Tuye letema, chain lonely the longo, kaitabi. Mue shide tetago, chain lompe. Shai pido, muego, saparode. Ke. Arambe chijababia. Quadi a kanguro. Mui haulu, kojabade. Tugayan, pe se mamma mina musurago. Adon tijamaba. Dido pionyene, muego, sunny kede. Muigale. Titarema, countrayene. Pesuchu pian, papienji, tambido. Papu atwa, hampiani bade. ကြည့်ရှုနေတဲ့သူတွေကတော့အတော်လေးကိုစိတ်ဝင်စားလို့နေကြပါပြီ။မွေကြီးကိုကြည့်ပြီးတော့ကြောက်သူများကလည်းကြောက်နေကြပါတယ်။မွေနိုင်ဆရာခိုင်မိတို့လှုပ်လိမ့်မလဲလို့စိတ်ဝင်စားတဲ့သူများကလည်းအတန်းပင်တိတ်ဆိတ်လို့နေခဲ့ပါတော့တယ်။ကဲဒီကောင်ကိုဆရာကန်ကြည့်မယ်။ကျောက်သူကိုကန်ထားရင်သူကျောက်ကိုပေါက်မှာအမှန်ပဲ။ဒါပေမဲ့ကန်ပြမယ်ဗျာ။ကဲမင်းကပဲအစိတ်ပြင်းသလား။ငါကပဲမင်းအစိတ်ကို
ယ်အမလေးပောက်ပြီတော့ဖယားဖယားမွေးနိုင်ဆရာခန့်ရဲ့လက်ထဲကိုရှောက်တာနဲ့မွေးဟောက်ကြီးမှဒေါသတကြီးဖြင့်မွေးနိုင်ဆရာခန့်ရဲ့လက်ကိုပောက်ချလိုက်ပါတယ်မွေးကလည်းဒေါသတကြီးသုံးချက်လောက်ဆင့်ပြီးတော့ပောက်လိုက်တယ်မွေးနိုင်ဆရာခန့်ကတော့ပြုံးပြုံးကြီးဖြင့်ပရိတ်သက်ကိုကြည့်နေခဲ့ပါတော့တယ်ကဲမင်းနေရာမင်းပြန်ပြီးတော့ဝင်ပြီတော့ချောတော့ပြောဆိုပြီးတော့မွေးကိုတိတာထဲမှာပြန်ပြီးတော့ထည့်လိုက်ပါတယ်ကဲအားလုံးပဲကျုပ်ရဲ့ပညာကိုမြင်ပြီးကြမှာပါဟောဒီလိုမွေးကြိုက်ခံရတာလားအောင်ကျုပ်ဘာမှမဖြစ်တာအသေးအချာကြည့်ကြပါချောတော့ပြောဆိုပြီးမွေးပေါက်ခံရတဲ့နေရာကိုအားလုံးကိုပြပါတယ်ပြီးတဲ့အခါမှာတော့ကျုပ်အခုလိုမျိုးမွေးတိုင်းဆရာခိုင်လို့အမည်ရခဲ့တာကနည်းနည်းနော်နော်စူးစမ်းမှုမဟုတ်ပါဘူးခင်ဗျာပညာရဖို့၃နှစ်၃မိုးလိုက်စားပြီးတော့တောတောင်ကြီးမြေအထက်တန်းမှာကျင့်စဉ်တွေကိုကျင့်ကြရပါတယ်အဲ့ဒီလိုကျင့်လို့လေအခုလိုအစွမ်းတက်တိကိုပိုင်ဆိုင်ထားတာပေါ့ခင်ဗျာကဲကျုပ်မေးစမ်းပါအောင်မယ်ခင်ဗျားတို့ကကျုပ်လို့မဖြစ်ချင်ကြဘူးလားဖြစ်ချင်တာပေါ့ဖြစ်ချင်ပါတယ်ဗျမွေးနိုင်ဆရာခိုင်ကမေးတဲ့အခါမှာအားလုံးကဖြစ်ချင်တဲ့အကြောင်းကိုအော်ပြီးတော့ဖြေကြပါတယ်ကျုပ်ကလည်းတကူကောင်းမဆန်တတ်ပါဘူးကျုပ်လိုမျိုးတခြားသူတွေကိုလည်းဖြစ်စေချင်ပါတယ်။ဒါကြောင့်မလို့ကျုပ်ရဲ့ပညာနဲ့အစွမ်းထက်စီတမျိုးကိုဖန်တီးခဲ့တယ်။အဲ့ဒါကတော့ဟောဒီထုံမှန်လေးပဲ။ဒီဆဲကိုနတ်ခတ်နဲ့စီရင်မမ်းမုတ်ပြီးတော့ကိုကနန်းအတိတ်ထံဝင်ထားရတာပါ။ကိုကနန်းဆိုတာကလည်းကိုတင်ချိုင်းနဲ့ကိုနှစ်ကိုလာကိုရက်ကိုပြောတာပါခင်ဗျာ။တင်ချိုင်းကြီးကိုကူမှာတနှစ်ကိုလာကိုရက်ချအောင်စီရင်ထားရတဲ့အဖိုးတန်တဲ့ဆေးပါပဲ။ဒီဆဲကိုရှာမထိအာမထိမြုပ်လိုက်တာနဲ့အဲ့ဒီလူကိုဘလို့မွေစိုးပဲကြိုက်ကြိုက်အသက်မသေတော့ဘူး။ဒါကိုခမားတို့နားလည်အောင်ပြောရရင်မွေပြီးတယ်လို့ပြောရမှာပေါ့။ဟာခမားစီကတကယ်ရောဟုတ်လို့လား။ကြီးသူများတဲ့မှာအရက်ပပူးနဲ့လူကမေးလိုက်တဲ့အခါမှာမွေနိုင်ဆရာခိုင်ကတော့ပြုံးပြီးတော့ကြည့်နေပါတော့တယ်။မိတ်ဆွေရမယုံရင်စမ်းတတ်နိုင်ပါတယ်။ကောင်းပြီလေ။အဲ့ဒါဆိုရင်လည်းစမ်းတာပေါ့။ကြောက်မိတ်ဆွေဒီဆေးကိုရှာမထိအာမထိမျိုးချပြီတော့ချိုးတော့ပြောဆိုပြီးမွေးနိုင်ဆရာခိုင်ကဆေးတလုံးကိုပြေးလိုက်ပါတယ်လူပုကလည်းဆေးလုံးကိုမျိုးချလိုက်တယ်မွေးနိုင်ဆရာခိုင်ကမွေးဟောက်ကြီးကိုတိတာထဲမှာထုတ်ယူပါတော့တယ်ကဲပောက်လိုက်စမ်းသားကြီးရဲ့ဒီလိုပြောတဲ့အခါမှာမွေးကလည်းချက်ချင်းပဲသူ့ရဲ့လက်ကိုပောက်ချလိုက်ပါတော့တယ်မွေးပောက်ပြီးခဏကြာတော့လူပုကမြည်တော့မှမဖြစ်တာကြောင့်အတော်လေးဝမ်းသာသွားပါတော့တယ်ဆရာဆရာစီကအတော့ကမှဆွမ်းထတာပဲဗျထိုတော့ပြောတဲ့အခါမှာမွေးနိုင်ဆရာခိုင်ကပြုံးပါတော့တယ်ဘယ်လိုလဲခမားရှုံသွားပြီမဟုတ်လားကျုပ်ရုံးပါပြီဆရာရဲ့ကျုပ်ရုံးပါပြီမွေးနိုင်ဆရာခိုင်ကိုအားတော့ကအထင်ကြီးကုန်ပါတော့တယ်ကျုပ်ရဲ့ဆေးကိုဟောဒီပြိတ်သက်ထဲက
熊鸡肉东京都面洗的拉克面洗把这边交出的六千码的六千码的是啊没来是啊干也洗过了六二千块钱你家把到的给好比边就搞了洗的那边北京码的他被买的洗破他的心里家人过被进了路洗的那洗的老多北京码边那五个洗的龙家就搞微比把没好给就搞被就就把没是啊就来六千八的下夜阿龙哥是的龙子被逼的那么我来是要看夜的天马系列我不拉过天马我的嘎罗阿皮阿毛病骗你给爸爸给今天的老伯伯那我的是他不如下夜了就差不多拉给爸爸们继续你的独立嘎的六千八下巴路阿修修边工下巴的我没生啊我来是要看过阿对阿家收拾几笔这笔都变了给的阿那么的毛都呢毛翁啊这个表演呢来了给他把的喂哦看你把路第四轮我们出来了别不下见毛瓜嗯就来四天嘛的牛鸡呗把路的牛鸡都毛都也阿说的话变给你了我刚没来是要看过四笔都进去了估计翁啊没来不了嗯地摊被挤得皮麻薄，毛头呢毛路，这个是比我们表面的两小拉扎的七麻白。毛人路，这里呢你家昂贵，鸡鸭到了对呀嘛，那苦苦的皮拉到没天那边，呀，先嘛两大爷呢表来的，我们新疆没毛头呢毛路，俺昂路爸爸到的，花场来路没见加到来，我们一路这样来的要，今年开车跑的。阿陈家罗母辈阿托格雷古臭泥巴皮，华美神都爹地妈，阿刘先恩皮大草，门内阿对恰恰表家内，刘瑞家麦片片里开的，阿刘先吴表家内，米瑞古连内昂通北路塔下巴的，华美神家内，阿刘先都内是个表皮的老白妈，哎呀这个混大巴的，毛都内毛红阿罗，麦爱钱的路很奥他们奥瑞古，米古比罗抽烟内，玩古路内家下的，抽多多阿陈吉妈。水水呢阿丹阿姐姐姑家来家下巴的斯卡表你家来肚里阿路为阿转变身你家肚里老妈托阿丹姑拿松路你家巴到的华丹姐来吧母一中呢阿丹瑞路呗地点肚里个皮的路不地点肚里个来华丹里来路拿松路你家的华美生来哎呀的妈他啦开巴到的华美生姑面来看嘛毛头呢毛翁个来华美生安尼个笑了开巴的，哇，巴丹里两不对不孬，毛头哥飘来钱开巴的，阿东哥听阿妈那边的收开来，绵绵乖，好好开巴。华美生哥飘来干嘛？毛头呢？毛翁哥嘞？阿东被露宿家巴边，绵绵拉家巴。这路阿边路靠家的干嘛着？路里嘛阿太的人撇公家的。他们很吃的肚里嘎嘞，偶尔个变差皮，阿皮里拉差巴的。阿妹子，阿皮打来皮啊？那天我表哥阿皮个里拉皮多，没棉巴着的。回头单位个家里下的，被头妈买卖干干没吵架的，看那里边，好地嘛你家贵。华美生啊表的干嘛？那天我表都嘛嘞，妈妈他皮多么表着呗，小两个今年开巴的。撇钱了嘞，但是我表爷哎妈，小太妈对少太钱撇巴的，每种单位干不比着，这张路拉开的，每种单位加着，路队阿多那个嘛，太难路内加巴的，所以目的片，面那对家嘞，没搞加巴乌，给加巴乌，给加巴乌撇，嗯，路单个加了，唯独把撇的没得不会，每种单位阿多，我给比着阿哥阿姨当单面过吧。阿龙啊，家来这样办的，给查把红票。华美生都心里的，阿卢恩千万得过，卢内要阿皮回来给办的。别都的来过，阿妹嘞，给查把红票，我的来路吧，给查把。嗯，我的来是要开门啊。毛头毛头，阿的卢内要过，阿的阿查这边的，按奥多办的，我的来是要开的，都的别都讲阿多个来过嘛。小兰的帮下里的，阿哪个阿太的兰，之前呢阿姑阿姨到你开车跑到的，
Jelang ni mui don tanwe jang, along ka champion ko, lan bido cimbi de akama. Ha, mui de ka amyaji ba la. Amale, mui de nera mo buhe. Toto oja heja pa de, champion ma le, ajwe sa amyo miyo si de, mui do ka papienji ko tang bido, toda de ji xiao la keja de, along ma ro, mui hao dwe ji pe pini pa de, miya bia la de mui hao oji jang, shuadu shuada do ma atok le go ma, Kailanlu neja babi, mwere chan wangdeku wengla limla, atwe pien jowlu neja cha bade. Kecha baong bia, chow mati jen debu, chow do kecha baong no. Mwere nai siya kai ngak, saitwe bian lo chen debong cha bade, jowlu na jow, atarwe bian dongji lu neja bade. Maungjen ama lo kere bong me ekwe, ga jangmalu di mwere ka, maungjen do anna gu lai la la po. Wame singa piolai chimba, mui nai siya kaingaro, mi di sakama bian bido ma piobe, mui dwe guda jau yon soa, chini ke pade. Ama lo tae tauman lai kwe, kama mao yin lu pekin lime. Toto wame singa pioli ro, mui nai siya kainga, wame singu ati acha chi pade, asyaka shibi ka gong niyo makape, miyana ataka yi ajang miya shini tole, su cha de miya lo, di ji de miyana ta apie, Nakah tang wajib ku mana api pih, tahu tak dia paham esengku? Kamiaga betul tu. Ngah betul dong teh. Nee aku mui bang mesti bu, jeji dia mahu lah he. Ya, tu. Nee mui nai sedih jang dong ngah. Betul mak yu masih bulu piao tak dia mahu lah. Naku mesti bener piao jenah piao tak lu. Nee aku mesti nai nicara le. Pene, kau nee mahu pene. Sengkau wana mau yang atau ku mah mai merah be ekwe. Toto Bame Senga Biore Kamaro, Mwinai Seya Kainga. Taswin, Chow Aku Balu Loam Lebya, Humwiri Ka, Chow Abien Thotane Kaime Pongwe Ebya. Toa, Maojien Amma Gu Dabiro Tangpa Lai, Bwati Ka Ni Maojien Gu Pima Piupu, Tangsu Pita Me. Pipam La Ambe Yee. Mwinai Seya Kainga, Bame Senga Biore Ako Majongta Lu, Pini Paro De. Hello, Kamiya Mati Jien Debu Ma La. Mati jen jauh tu bah piat lalu, nabi kau ni malah mati. Di nama mana nama ciri bah macam sendiri, hari ke bah bebia, bah piat lalu lalu ni. Mau tu malu, mui nai siapa kau ni leda mama pih, piat lagi baru de. Nabi ke luri ke le mau tu sekarang ku, wan biro tukan cari, mui nai siapa kau ni le, kau ni kau ni ni cawan si ku, cawan baru de. Cawan macam ciri mui ni kau, ke sui sui dona baby, bah pih lui tahu ni cari de. Wahai singa, adi mudi ku cilek baru de. Ati mudi, mara luka tu ye amaku tamang gaye. Ati mudi, kuenlo pilih coba. Jinya teri le segu show coba. Kuenlo pilih coba kue. Toto nama pilih baru de. Wahai sing pilih bidane. Mui nai siya kanga cawa ma time biro. Lao le ku cilek ye. Tu amaru ku kuenlo pipu tamang sya baru de. Rasau yang teru jinna lau yopo. กูเนี่ยกูเปลี่ยนชาปารอกเว่ว่าไม่ใช่สักการ์ส่งหนอมวยเขาเอาจีก้าอันนั้นกูเล่บีเปลี่ยนกองชาปาร์เดมวยเขาเดี๋ยวไม่ใช่รอลิมามวยนั้นเสียกันก้าไม่นั่งเงียบเพียงว่าไม่ใช่เสียกูเช่าหลักเกเรเจ้าตัวเดียวมาเลยไม่ใช่ทว่าตัวแล้วเอาจีก้าเปลี่ยนเลยมวยนั้นเสียกันกูชาดูชาดารุมาลู่เลี้ยงลู่เปลี่ยนเลยชาปาร์เดฮัลโหล คำยาสีก็ตะเกียบมวยนายสีมาหอบผมมาละดีลูกก็เจียร์ละลูเลงเบะอารมณ์สีก็ประสานไปกูแล้วก็เลี้ยงยาไปด้วยชูตัวรับเบะกว่าเฮ้ยดีลูกก็ลูเลงเบะมวยนายสีก็ยังอันนี้กูชัวตาดีเอาไปด้วยเช่าหลังจ้าเดมวยนายสีก็ยังกูเลยใช้แต่ตัวเมย์ป้องกันอันนั้นเบะตัวตาดีทันทีจ้าเดมวยนายสีก็ยังขยันมาโรมวยเชิงก็อีตัวตัวเลยชัวตาดีเลชั่นเพียงตียามีกูเจ้าหนีไปเดทั้งเมย์มาเดียบ้า วันนี้อาจารย์ยามีดาบ้าเจ้ากูขึ้นรถไปจับบ้าเปล่าโอ้ข้าเจ้าก็ต้องมันชาลีเดตุยเอ็ดเป็ดเจ้าตัวก็เลยแล้วเอาเลยชิบิโร่ต้องมันนิชาบ้าเดขมยามวยเป็นมาเลยยาสันอดีมวยมวยที่ใกล้รูปียาก้ามวยที่ตาเล็บมาจังเก็บมันตีบ้าหูขมยาเจ้ารู้สิก้าอยู่ท่าเล็บภาษาหนุ่ยก็เป็นมาเลยเปล่าภาษาหนุ่ยเปียมันเป็นขมยาอัตเป็นหรอพอที่รู้ไอ้ที่มาชิบาร์เด็กขมยาเจ้ารู้อัตกูรู้เช่นตาไปจับบ้านอ๋อ Nongjiru alo siya gu shulu jya paare. Mui nai siya kai ma,
Luai thar de ego shua da de, suai bido lu jia de, lu yin ne be a chen jian, xian pi lu gong cha pa ro de. He a gong de, mui bao lu ma di on lo bi ta yin ne, ni to ga yin ta bido ta ye de po de, de le ta di gong ni cha ta gu. Wang me sing ga o lai li ma, shua da de le shat dan gong cha de, shua da jin ne shua lu ji de le shao da bido, shua da de gu huan bido su cha pa ro de. Ge, wei a di mui de, อารมณ์ชาวตุชาตาริมวยไก่ไปแล้วตุยเจนซูเนี่ยไม่ติดเอากูยีเบเกเดอเมจิโกเป็นงาไปเลยไหมวะไม่เจนได้ตุเชียนเปล่าชาวตาจิมาแล้วชาวตาริเลทเทมาชินีเดลอยเอโกสวยชูไปแล้วเปล่าเลยไปเลยมีตัวมาไม่เจนได้จังกูมาเปล่าจะพาวดาโซยอารมณ์ตบอดูเลยปะฮอบบี้แกเอเมย์เจ้าตัวอยากกูเบเกอังกูยีเบเดตัวอารมณ์กูจะเจ้ากับไปเจ้าตัวเดมาเลยปะ เราเนี่ยเหนื่อยดีสุดละเจ้าตีบาร์เลยโมเลน่าเนี่ยทับไปดอกกระโดดไปเลยเจ้าก็อุ้งสั่งมาบ้าถ้าเลี้ยงกูเอเจนลักขันไปบ้าขมิ้นชัวตาจีก็เปลี่ยนคำมาเมาดูเนี่ยมาออกมาดอกองซูชัวตาจีดอกตัวไปลูกอัดเว็บเพียงจีนี่เก็บบาร์เลยว่าไม่เสงาเลยตาจีไปเรื่อยเอโก้มาชูเพนเนี่ยตาจีสุดเลยก็เนี่ยก็บ้าไม่ลงจีนี่ดอกเนี่ยชัวเด็กกูเลี้ยงแม่ยามไม่ตุ่ยเว้นกงบีบ่เหะเนี่ยไปเรื่อยเปียสีกูพงยังมาตัวไปดอกลูกเล
ံပြီးပြီကျန်တဲ့အကောင်တွေကလည်းကိုအားလို့အလိန်ခံရတာကိုဒေါသထွက်နေတာမဆက်ကြဘူးလားဟဲ့ကဲမောင်ချင်တို့အားလုံးပြန်ကြပြီတော့မနက်အလူပင်းရင်ငါတို့လည်းငါတို့ကြောင့်ပြန်တော့မယ်ဒီကိစ္စဒီမှာပဲထားလိုက်တော့ဒီလိုပြောပြီးတော့ဘာမဲ့စိမ်မှာအိမ်ကြီးတဲကိုပြန်ပြီးတော့ဝင်သွားပါတယ်ရွာတကြီးနဲ့ကျန်တဲ့လူတွေကတော့တန်းအတော်ဖြစ်ပြီးချန်ရစ်ခဲ့ကြပါတယ်တကြီးတို့ကကျုပ်တို့ဘာအကြောင်းကိုမသိကြဘူးပဲကျုပ်တို့ဘာကဘယ်တော့မှငွေကိုလက်မခံဘူးဗျဒီလောက်ဆိုရင်သိကြရောပေါ့မောင်အောင်မလည်းတကြီးတို့ကိုပြောပြီးတော့အနားမှာထပ်သွားပါတယ်ကြံရစ်တဲ့မောင်တို့အနည်းကိုကပ်ပြီးအားလုံးကဘွားမယ်စင်အကြောင်းကိုမေးကြပါတယ်မောင်တို့ကလည်းသီးသမျှကိုပြောပြတဲ့အခါမှာအားလုံးမှာသူတို့မှအကြောင်းသိသွားကြလိမ့်တယ်နောက်တနေ့နနက်ကိုရောက်တဲ့အခါမှာတော့အလူပွဲမှာထိုင်နေတဲ့ဘွားမယ်စင်စီကိုလူတွေအုပ်စုလိုက်ရောက်ရှိလို့လာကြတယ်ထို့သူတို့မှရွာတကြီးနဲ့ရွာသူရွာသားတို့ပဲဖြစ်ကြပါတယ်ထို့သူတို့ကဘွားမဲ့စိန်ကိုလက်အုပ်ကြည့်ပြီးတော့ကတော့ကြပြီသူတို့အမားတွေကိုတောင်းပန်ချလိုက်တယ်ဘွားမဲ့စိန်ကလည်းစုတွေပေးပြီးတော့ခွင့်လွှတ်ကြောင်းပြောလိုက်တော့မှအားလုံးလဲဝမ်းသာကုန်ကြပါတယ်ထို့နေ့အလူပွဲမှာတချွာလုံးကပျော့ပျော့ရွှင်ရွှင်ပါဝင်ခဲ့ကြတယ်ဝေးနိုင်ဆရာခိုင်နဲ့သူ့ရဲ့တပည့်ကတော့ရွာမှာထွက်သွားကြပြီပဲဖြစ်ပါတယ်ညကသူတို့အိတ်တဲ့ကျွာပြမာရှိတဲ့ဇရက်အပေါ်မှာတော့သူတို့ရဲ့အတုံးအဆောင်တွေကိုထားရခဲ့ကြတယ်။သူတို့လည်းနောက်နောက်မှာအခုလိုကိစ္စမျိုးဖမ်းမှန်ပြီးတော့လုပ်ရဲလိမ့်မည်မဟုတ်တော့ပါ။ဘွားမဲစိန်တို့လည်းအလူပေးပြီးနောက်ရက်မှာတောင်ထုံးရွာကိုပြန်လာခဲ့ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။စာရေးသူရှင်မင်းကံပလူရေးသားထားတဲ့ဘွားမဲစိန်နဲ့မွေးနိုင်ဆရာခိုင်းဆိုတဲ့ဇလန်းလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါပြီခင်ဗျာ။ဇာတ်လမ်းလေးကိုဆောင်းအောင်နားထောင်ပြည့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တင်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ